ှမ်းပြည်နယ်ရှိပိုင်းတချလိခဲမိုင်းဖြက်မြို့နယ်မှာတဘာဝဘေးအန္တရာယ်ဖြစ်ပွားမှုများအပေါ်အရေးပေါ်တုံ့ပြန်ဆောင်ရွက်နိုင်စေရန်အတွက်ရည်ရွယ်ပြီးမြို့နယ်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကကြီးမှုဖွင့်လှစ်တဲ့တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုအခြေခံသင်တန်းဖွင့်ပွဲအခမ်းအနားကိုဒီကနေ့မနက်ပိုင်းကမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခန့်မှမှကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။သင်တန်းဖွင့်ပွဲမှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညီညီအောင်ကတဘာဝဘေးအန္တရာယ်များမကြောက်ခင်ကြိုတင်ကာကွယ်ခြင်းလျှော့ချခြင်းကြိုတင်ပြင်ဆင်ရေးလုပ်ငန်းများဘေးအန္တရာယ်ကြောက်ခြင်းတုံ့ပြန်ဆောင်ရွက်ခြင်းပြန်လည်ထူထောင်ရေးလုပ်ငန်းများကိုတဦးတယောက်ထဲဆောင်ရွက်ရန်မရရှိတဲ့အတွက်ပြည်သူများပူးပေါင်းဆောင်ရွက်ရန်လိုအပ်ကြောင်းသင်တန်းမှရရှိတဲ့အသိပညာဗဟုသုတများကိုမိမိတို့နှိစက်ရာရည်ရွယ်များရှိပြည်သူလူထုများကိုပြန်လည်မျှဝေပေးရန်လိုအပ်ကြောင်းနှင့်ဆက်လင်းပြီးအမှာစကားပြောကြားခဲ့ပါသည်။အဲ့ဒီနောက်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှဦးစီးရရှိဒေါ်ဆန္ဒရွှေကဦးစီးဌာန၏လုပ်ငန်းတာဝန်များနှင့်တင်နန်းဖွင့်လှစ်ရခြင်းရဲ့ရည်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါသည်။အဆိုပါတင်နန်းဖွင့်လှစ်တာနှင့်ပတ်သက်ပြီးတောင်ဝင်ရှိသူတို့ကသင်တန်းဖွင့်လှစ်ရရည်ရွယ်ချက်များကိုရှင်းလင်းပြောကြားထားပါတယ်။ဟုတ်ကဲ့ပါကျမတို့ဘေးရနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှာဦးစီးရရှိတော်ဆန္ဒရွှေဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါကျမတို့ဒီနေ့မိုင်ဖြက်မြို့နယ်မှာဖွင့်တာကတော့မြို့နယ်အစဉ်တဘာဝဘေးရနေဆိုင်ရာစီမံခန့်ခွဲမှုအခြေခံသင်တန်းပဲဖြစ်ပါတယ်ရှင်။ဟုတ်ဒီကျမတို့ဌာနမှာဆိုရင်ရည်ရွယ်ချက်နှစ်ရနဲ့လုပ်ငန်းတွေတာဝန်ထမ်းဆောင်နေရပေါ့နော်။အဲ့ဒီရည်ရွယ်ချက်နှစ်ရမှာဆိုလို့ရှင်တဘာဝဘေးရနေကြောင့်ဒီဒုက္ခကြုံတွေ့နေရတဲ့ဒီပြည်သူတွေကိုလက်တလောအဆင်ပြေဖို့အတွက်ထောက်ပံ့ပေးတဲ့လုပ်ငန်းတွေရှိတယ်။တဘာဝဘေးအန္တရာယ်ကြောင့်ပဲလူသက်အိုးအိမ်တွေပေါ့နော်စီးဆိုင်ဆုံးရှုံးမှုတွေကိုထိခိုက်ဆုံးရှုံးမှုတွေကိုရောနေတတ်တာစီရင်ဆိုတဲ့ကြည်တန်ကြိုတင်ပြီးတော့မှစီမံဆောင်ရွက်တဲ့လုပ်ငန်းဆိုပြီးတော့ရှိရပေါ့နော်။အဲ့ဒီအထက်မှာဒီတဘာဝဘေးအန္တရာယ်ကြောင့်ထိခိုက်ဆုံးရှုံးမှုကိုရောနေစီရင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျမတို့ဒီတင်နန်းကိုဖွင့်လှစ်ရခြင်းဖြစ်ပါတယ်။တဘာဝဘေးအန္တရာယ်တွေမဖြစ်ခင်မှာကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုတွေဘယ်လိုလုပ်မလဲ။ဖြစ်လာတဲ့အခါမှာရောပြည်သူတွေအနေနဲ့ဘယ်လိုရင်ဆိုင်သုံးပြန်မလဲ။ပြင်ဖြစ်ပြီးတဲ့အချိန်မှာရောပြန်လည်ထူထောင်ရေးတွေပြန်လည်တည်ဆောက်ရေးလုပ်ငန်းတွေကိုဘယ်လိုဆောင်ရွက်မလဲဆိုတဲ့ဟာတွေနဲ့အချက်တွေနဲ့ပတ်သက်ပြီးတော့ဒီတင်နန်းမှာဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။အရှင်ကျမတို့ဒီတဘာဝဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့ပြည်သူတွေအနေနဲ့ကြိုတင်ပြင်ဆင်မှုကြိုတင်ကာကွယ်မှုတွေကိုကြတော့ဘေးတဘာဝဘေးတွေပေါ်မူတည်ပြီးတော့မှလှုပ်ဆောင်ရတဲ့အချက်တွေလည်းမတူဘူးပေါ့နော်။အားကြောင့်မလို့ဒီတဘာဝဘေးအသိပညာပေးဟောပြောပွဲတွေဆိုရင်ကျမတို့ကကျောင်းတွေရောစင်းနေရွာတွေရောရက်ွက်ကျေးရွာတွေရောပြီးလို့ရှိရင်ဒီဌာနဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ပြည်သူလူထုပေါ့နော်အားလုံးဒီတဘာဝဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့အသိပညာရရှိစေဖို့ရည်ရွယ်ချက်တွေနဲ့ကျမတို့ဟောပြောပွဲတွေလည်းဆောင်ရွက်လက်ရှိပါတယ်ရှင်။အဲ့ဒီတင်နန်းကိုမတ်လ23ရက်ကနေ25ရက်နေ့အထိဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဝေါ်ဝါဒများငလင်ဘေးအန္တရာယ်မီးဘေးအန္တရာယ်ကြိုတင်ကာကွယ်ရေးတည်င်းအချက်လက်များစတဲ့ဘာသာရပ်များကိုဆွေးနွေးပို့ချသွားမှာဖြစ်ပြီးတင်နန်းကိုရက်ွက်နဲ့ကြေးရွာများကအုတ်ချုပ်ရည်မှုများကြက်ချင်းဒီတူနာပြူတက်ဖွဲ့ဝင်များလူမှုရေးအသင်းဖွဲ့များရက်ကြီးစည်ရေးများနဲ့အရန်မီတက်ဖွဲ့ဝင်များတင်နန်းသား30ဦးတက်ရောက်ကြောင်းသိရပါတယ်ကျွန်တော်ကတော့တန်ထွန်ကြီးပါ